ကျွန်တော်တို့နိုင်ငံမှာဥပဒေစိုးရိမ်ရနိုင်ဖို့ရန်အတွက်လွတ်လပ်ပြန်လည်ထည့်မြှင့်ပြီးတော့ resource bridge လို့ခေါ်တဲ့လိုအပ်တဲ့ပတ်ဝန်းကျင်တွေဖြည့်ဆည်းခံတာတရားစီရင်တရားမပေါ်ဘူးလို့ဟုတ်ကဲ့အခု Victoria case မှာကျွန်တော်ဆက်ဆောင်ကြည့်ရမယ်ဟိုဘာပြောပြောဒီလက်ရှိတရားရုံးကနေပြီးတော့မှာဟိုဒီတေချာလာကစစ်တပ်ရဲ့ချုပ်ကံအောက်မှာရှိနေရဲတပ်ဖွဲ့နဲ့ဟိုဘာလို့ဖြစ်သွားလဲဘာကောင်းလဲပရိပက္ခအရှင်းအောင်မဟုတ်ပေါ့ဗျာဟုတ်ကဲ့ဟိုလိုင်းမတူတဲ့ပက္ခနေပြီးတော့မှာတရားရုံးဆုံးဖြတ်လိုက်တယ်အဲ့ဒါကိုကျွန်တော်တို့ကအတိအမှတ်ကိုပြောရမယ်ဟုတ်ကဲ့သို့တော့အဲ့ဒါကတေချာပြီလားတော့မပြောနိုင်ဘူးကြီးစက်ဆက်သွားနိုင်တယ်အဲ့ဒီခါမှာတရားရုံးကိုကျွန်တော်တို့အားပေးဖို့လိုတယ်ဟုတ်ကဲ့အဲ့ဒါပါလို့ဆိုတော့ကျွန်တော်တို့ဒီလက်တင်အမေရိကန်နိုင်ငံကြီးအတွက်ကြုံမှာဆိုတော့ judicial defection ဆိုတာရှိတယ်ဟုတ်ကဲ့အဲ့တော့တရားသူကြီးတွေကဟာဆရာနာရှင်စနစ်ရဲ့စိုးတောင်းအောင်ပါငါတို့လူလူကိုမတရားတရားဆင်မှုတွေလုပ်ခိုင်းနေပါလားဒါမှဖြစ်တင်ဘူးဟုတ်ကဲ့ငါတို့ကတကယ်ကိုတရားနာတဲ့လူချိန်ခံပြီးတော့မှဟာအမှန်တရားဘက်ကယက်တီကိုလိုတယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာဥပမာအာဂျင်တီးနားမှာဆိုတော့ judicial defection ဖြစ်တယ်ဟုတ်ကဲ့ဟိုစနစ်ကမပြောင်းသေးဘူးတရားသူရဲ့အတွေ့အော်ပြောင်းသွားတယ်အတွေ့အော်ပြောင်းသွားပြီးတော့မှအမှန်တရားပေါ်မှာယက်တီရဲ့အမှန်ဘက်ကသူဆုံးဖြတ်တယ်အဲ့ကမှတိုင်းပြည်အပြောင်းလဲကိုများစွာပေါင်းဖို့ခဲ့တယ်။ဥပမာတောင်ကိုရီးယားကိုလည်းကြည့်တယ်။တောင်ကိုရီးယားပတ်ချုံကြီးတက်တဲ့တောင်ကိုရီးယား80ပေါင်းရင်တော့ဆီယနာရှင်ပဲ။ဟုတ်ကဲ့။အဲ့ဆီယနာရှင်နဲ့ခင်ဗျာဒီအောက်ခြေတရားနဲ့ညင်းပွားတဲ့အခါမှာ Supreme Court ကအောက်ခြေဂျုံဘက်ကရက်တယ်။ဟုတ်ကဲ့။အဲ့ကကျတော့ Supreme Court တရားတော်ဂျုံနဲ့ဆီယနာရှင်နဲ့တိုင်ဖြစ်သွားတဲ့အခါဒုတိယတရားလုံးကတရားဟိုဘာဘက်ကရက်တရားရှင်ဘက်ကရက်တယ်။အဲ့ကမှတောင်ကိုရီးယားမှာပြောင်းလဲဖြစ်သွားတာပဲ။ဟုတ်ကဲ့။အဲ့တော့ခဏိကျွန်တော်တို့ခံစားရရတဲ့မီဒီယာဆရာမြည်တဲ့ဒီဗစ်တိုရီယာလိုမိသားစုကတော်တော်ကိုကျွန်တော်တို့ကကိုချင်းစာလေမြို့နာနဲ့တက်တယ်ဟုတ်ကဲ့အဲ့တော့တတိရှိဆက်ရှင်ဆိုင်လို့တရားစွဲဆက်ကြည့်ဆွဲပြလိုက်ဒီကောင်လုံးတည်အောင်လို့မီဒီယာရဲ့အစ်စ်တန်ရန်အောင်တည်အောင်လို့အမှန်တရားပေါ်အောင်လို့ဟုတ်ကဲ့အဲ့လိုနေနဲ့စနစ်ကိုပြောင်းလဲရေးဖို့သွားလို့ရနိုင်တယ်လို့ကျွန်တော်အားပေးချင်ပါတယ်ဟုတ်ကဲ့ဥပမာဆိုကြပါလို့အခုကျွန်တော်တေးဥမှာဟာပေါင်ကောင်းအောင်ပြတ်လာတက်တယ်နော်ဟုတ်ကောတည်တည်လေးဟုတ်ကဲ့စကားကြည့်ပါတော့ထောင်ခု99မှာသူကအင်္ဂလိပ်တယောက်ကနေပြီးတော့လွတ်သွားရတယ်ဟိုတူပီယာပြီးမှကြည့်တော့ one country two system တော့ဟုတ်ကဲ့အဲဟောင်ကောကအင်္ဂလိပ်ခြေကနေပြီးတော့ဥပဒေစနစ်ကောင်းရလိုက်တယ်ကျွန်တော်တို့ကလည်းရလိုက်တယ်အဲကျွန်တော်တို့ရတဲ့ဥပဒေစနစ်ကဝန်ကြီးအောင်မှာဖြည့်ဆင်းခံရတယ်ဟောင်ကောကဥပဒေအသိပညာသိမြင့်သွားတယ်မြင့်တော့ခုမှကျွန်တော်တို့တူပီယာကြီးမှားနေကြတော့ဒီဟောင်ကောင်ရဲ့စနစ်ကိုကျွန်တော်ပြောတာဟုတ်ကဲ့အဲ့တော့ကိုမ extradition law ထွက်လာတယ်နော်ဒီဟောင်ကောင်မှာတချို့အမှုတွေနဲ့ပတ်သက်လာရင်ဟောင်ကောင်မှာပြုံးမှုကျူးလွန်တဲ့လူတို့ပြန်ပြီးပို့ရမယ်ဆိုတဲ့အခါမှာခင်ဗျားဟောင်ကောင်အကုန်လုံးကြီးကထွက်လာစံပြတယ်ဟုတ်ကြံသူက legal awareness ရှိတယ်ဟုတ်ကဲ့ဥပဒေပိုင်းဆိုင်ရာအသိပညာမြင့်တယ်ဟုတ်ကဲ့အဲ့ခါကျတော့ set fight လို့ရတယ်အဲ့ဒါကိုကျွန်တော်ပြောတယ်ဟုတ်ကဲ့ကျွန်တော်ကအခုကဥပဒေထွက်လာတယ်ကွာထွက်လာတဲ့ခါမှာလူကကိုနဲ့မဆိုင်တယ်လို့ဖြစ်သွားတယ်ဟုတ်ကဲ့အဲကျွန်တော်ဒုက္ခပြစ်တာမဟုတ်ဘူးနော်ဟုတ်ကဲ့အဲဆိုစနစ်ကိုပြောင်းရင်ဒီထွက်လာတဲ့ဥပဒေဟာတရားတဲ့ဥပဒေလားမတရားတဲ့ဥပဒေလားမတရားတဲ့ဥပဒေဆိုကျွန်တော်လူလူအင်အားကိုပြဟုတ်ကဲ့ခင်ဗျားကကြည့်ပါအင်ဒိုနီးရှားပြောင်းသွားတယ်ကျွန်တော်ပြောတယ်1999မှာကျွန်တော်ကိုယ်တိုင်တော့လိလာကိုရဟုတ်အခြေခံတခြားအကြောင်းတွေရှိတယ်အဓိကနှစ်ချက်ကြောင့်ပြောင်းသွားဥပဒေအင်အားစုတွေနဲ့မီဒီယာတွေနဲ့ပေါင်းသွားကြဟုတ်ကဲ့ပေါင်းတိုက်တာအင်ဒိုနီးရှားဆီယနာရှင်စင်းကလည်းကြောင်းကိုကြောင်းသွားတာဟုတ်ကဲ့ကျွန်တော်တို့လူလူစဉ်းစားစီခြင်းဟုတ်ကဲ့ဒီဆီယနာရှင်စင်းရှိတယ်မြောက်ကဲဘတော်မှတိုင်းပြရမလို့ပြောငင်းချင်မရနဲ့ဘတော်ကမဖွံ့ဖြိုးနိုင်ဘတော်ကမငင်းချနိုင်ဟုတ်ကဲ့ဒါကကြောင့်အခုအချိန်ကအချိန်ကောင်းမယ်ဥမာအခုကြည့်လေဟာလားဟိုဘာလဲဒေါ်ဆန်းစုကြည်ပြောသွားတယ်အစီအစဉ်မှာခုဝင်ခြေပါသွားတယ်အဓိကဘာလဲ military justice system ပြောသွားတာဒါဟုတ်မှာမဟုတ်ပဲခင်ဗျာတကယ်တော့တိုင်းပြည်ဥပဒေစိုးရိမ်အခြေခံတော့မှာလွတ်လပ်ဖက်မနိုင်ထင်မြင်တဲ့တရားစီရင်ပေါ်လာဖို့ဖြစ်ရတဲ့တရားစီရင်ပြောတာအခုကဘုကပတရားဥပဒေမှာတွားပြီးတော့ military justice system အဲ့တိုင်းတုံ့နေပါလေဝယ်မရှုပ်ပါနဲ့ဆိုလို့ဘုရားအဲ့ဒါဆက်ရလာချင်းတဆူရှိကိုတွားပြီးတော့အကြီးအကျယ်ကိုတွားပြီးပေါင်းဖို့ပေးတာလေဒါလူတို့ကမသိကြဘူးကျတဲ့အဲ့ military justice system ပါလေလူတို့ကမသိဘူးနော် citizen တရားဥပဒေဝိုင်းပြီးတော့ပတ်နေဘယ်လိုလဲပတ်လဲသူတို့မသိဘူးနော်ဘာကြောင့်အင်းတိုင်း case မှာဟာဟိုဆယ်ယောက်ကို9ယောက်ကိုရေးယူပြီးတော့မှဟိုထောင်ဆင်းနေချပြီးတော့မှဒါပဲချုပ်ပြီးလွတ်ပြေလို့မသိဘူးဟုတ်ကဲ့ဆိုတော့အဲ့လိုဖြစ်တော့ဒီအခြေခံကိုပဲလူတို့ကဥပဒေစိုးရိမ်အခြေခံကိုလေ့လာပြီးတော့မှဥပဒေကြောင်းကြီးတိုက်ပွဲဝင်တာမျိုးမီဒီယာတွေနဲ့ပေါင်းပြီးတော့ကြားမယ်ဆိုရင်ကျွန်တော်ထင်တယ် society change လို့ဖွင့်ပြီးပြောနေဖြစ်နိုင်ပါတယ်အားပေးပါတယ်လို့ကျွန်တော်ဟုတ်ကဲ့ဟိုလူလူကြီးမြစ်တရက်ကံပါကြပါတယ်